ကိုယ်ဆိုတာအာနာသိမ်းခဲ့တာကျွန်တော်ရပောင်း9ဆယ်ကျော်ပါပြီကျော်သွားတဲ့ကာလအတွင်းမှာဒီအာနာသိမ်းဆိုးရအကြမ်းဖက်အုပ်စုနေတဲ့ကျွန်တော်တို့ကောင်းကျိုးဆိုတာဘာလို့ဘာမှမရှိခဲ့ဘူးကျွန်တော်တို့ဆိုးကျိုးတွေဖြစ်လာတယ်ဒီတိုင်းတဲ့အတွက်ကျွန်တော်တို့ဆိုတာအာနာကတ်ဒီမှာစစ်တွေပြောက်ခဲ့ရဆိုတော့ကျွန်တော်တို့ဒီဆိုးရကကျွန်တော်မျှော်လင့်ထားတော့နိုင်မျှော်လင့်ထားတယ်ပါပြ
ໂອ້ໂຕໂຕຍແຜ່ຊີບົ່ງໂອອຽນລົງອຽນລົງສະຕັບລົ້ຊີຊິນແດປິວ່າລົ້ຊິຫຍັງຍັງມາໂລດີຄູບໍ່ບໍ່ຈົ່ງແດຍັງມາໂລກູດີຈາຊົກອຽນຕ້ອງຄິດປິວ່າຄະອັນລູອ້າມຍຸມຕະຄູບໍ່ເນາະຕະຄູລູຊີຊິນຍາອຽນລົງຊີຊິນແດປິວ່າລົ້ຊິຫຍັງມາໂລດູແຍລູແລອັດຕະມາປີ້ຊີຊິນເນາະບໍ່ເນາະອຽນລົງແລດີໂມຄຣາຊີແລຍັງຊີຊິນແດປິວ່າອເມຊູແລອຽນລົງຊີຊິນແດ